Sacred. Okay, sabe, vino, puedo. Okay, todo ahí sabe, sabe, ¿no? Todo ahí sabe, va. Okay, ¿qué blue vega chile ni qué niña? O ¿qué blue vega chile luna, no? Yo no sé de lo que hablé. Okay, ¿me caro? Let over. Okay, ¿qué blue vega que está ahí ni luna, no? Nene papá, tiene vivo, ¿no? Chile ni luna, yo no sé de lo que hablé. ¿Qué blue sabe, va? ¿Qué blue chula, eh? Todo ahí. อยู่ท่าเลยตะตาอีขาวเนี่ยไปตัดท่าเนาะอะแม่ก็รอ1ละบาสัญญาอูสะตวยละบาลูกเนาะเอาง่ายๆสุนิเสียละเดียวเลยเลยจุละเอาละตัวนั้นมาละมาเกตะตาอีซะไปบาตะตาอีทูละเด้เกอะแม่ก็รอ1ละบา Kerana di pelu le lain sih, teli di pegi balo, no, alam uci balo, no. Kerana kablu sape ba? Kablu thora de. Kerana makaro le, mana? Tadi buat sini sini kan, no, pagi ngahbe ni. Sape kah kablu a yuyu tu, tadi ia open bawa ba, no, lebi si ba. Kerana wei ba de, wei dua de tu, makaro wan le ba. อ่าบาเลยโอ้ดีกว่าไทม์เว้ยหมูเนาะดีกว่ากับลูกเนี่ยตาตาอีวันวันเว้ยกูเนาะเอาหน่อยเดี๋ยวนี้ชิ้นโคก่อนดีกว่าลูกกะลีลีดูชิ้นโคชิ้นโคชิ้นโคก่อนดีกว่าฮะก้าวมาเลยว่ากับลูกเอ้ยฮัลโหลลงนี่อย่าลุบไปเลยดีกว่าฮัลโหลโอเคเมงลาบาโอเคกูเดียว โอเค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 
ပိုက်က9ပေနှစ်ဒါစပိတ်ကတော့ကဘလူးကယူယူထူတသားကြီးကအောက်ပင်ပါပါပါเนาะအကဘလူးဆိုတာညီမကြီးမှာဝမ်မမှာအရင်တန်တန်ရှိတဲ့ကစားသမားတစ်ယောက်ပါเนาะဒီမှာတသားကြီးကလည်းဒါဝမ်မမှာသူသူ့မိကြပါเนาะစပိတ်အချိုက်ဆိုရင်တော့ဒါကဘလူးနိုင်မယ်ဆိုပေမဲ့အခုကစပိတ်ကကဘလူးကယူယူထူပါเนาะကဲအမတ်ကတော့2လက်ပါကဘလူးဘက်ကလိုချင်သူများကျွန်တော်မက်ဆေ့ချာတွေလာဟိုင်းလို့ရပါတယ်เนาะတသားကြီးဘက်ကပဲချီးထွက်နေတယ်ရလီမှာငါလီရပြီကျမတို့ကလည်းအဲဒီမှာညညတရားရေးတော့ကြာပြီ။တော်ရ။အကဲအမကတော့3လက်ပါ။ကဲအမကတော့3လက်ပါ။ဘယ်ရောက်လဲကြည့်ဦး။ဘယ်ရောက်လဲကြည့်ဦး။ကပ်ရှင်မကြီးရဲ့ဦး။ဘမ်းပါလို့ရရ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 တသားကြီးထိုးရတယ်ကဲဝေးပါတယ်နော်မက်ကတော့လက်3ပါ3လက်ပါနော်ခြေကောင်းလားထိုးရတယ်ကပလူတသားကြီးယူထားတယ်တက်ထားတယ်နော်ဖွားကြီးကတော့ဒါတယောက်ကြီးမှဆယ်လို့မရတဲ့ဖွားကြီးပါနော်ကဲအမက်ကတော့လက်3ပါကဲအားလုံးပဲချစ်ချစ်သူတယောက်ချင်းဒီတိုင်းအားလုံးမင်္ဂလာပါနော်မင်္ဂလာရှိသောညချမ်းလေးပါလို့နော်ကျွန်တော်တော့ဘူကြီးပါအားလုံးပဲဟူးစားပါလို့နော်ကဲတသားကြီးစားပေးတလုံးပေါက်ဝါတရအမတ်ကတော့1 3ပါကြီးကြီးတို့ရောက်ချင်းဒီတိုင်းအားလုံးကိုချစ်ပါတယ်လို့နော်ကျွန်တော်ဘူကြီးကစားပေးပါတိုက်ထိုးရတယ်ကျွန်တော်ရဲ့ဒီအကောင့်လေးလည်း line ရှေ့အသေးလေးတွေပေးခဲ့ပါလို့နော်ကျွန်တော်အခုမှအကောင့်လေးကအသေးဆိုတော့ဒီနေ့ဟိုဂျူးတွေကြာနေတယ်ပေါ့နော်ကဲကဘလူးစားပေးပါကဘလူးထိုးရတယ်တသားကြီးကိုတင်ကိုဇွတ်ကဲအမတ်ကတော့1 3ပါဒီမဲ့သူယူဝင်မြလောက်အမတ်တော်ပါ
ကဲအမကတော့1 3ပါထိုးထားတယ်ကဘလူးသူကခြင်ထားတယ်ကဘလူးတတ်ထားတယ်အိုးနော်ကဘလူးကလည်းလာတရှင်ရတာညီမကြီးမှာ1 2 3ဝင်တဲ့ကစားသမားမှာနော် 1 1မှာဒါသသားကြီးဆိုတာလဲ1 2 3မဝင်တော့1 2 5ပေါ့နော် 1 1မှာတကယ်အစင်းတန်းရှိတဲ့ကစားသမားတွေပါနော်ဒါပေမဲ့တယောက်နဲ့တယောက်စားမလေးတွေပိတ်ပြီးကစားတဲ့ခါကျတော့ဘသူအမားကြီးထွက်မလို့ဆောက်ကြည့်ရမှာနော်ထိုးထားတယ်အိုးရှင်းနေနေတို့လာလက်လေးနဲ့ရှင်းနေနေတို့လာနည်းနည်းလေးပဲလို့တာတလုံးလောက်ပဲလို့တယ်ထူလာတယ်ဝေးပါတယ်မကြောက်ချင်းပြေးလို့ချင်းကြတာပြေးလို့ထိပြီးထွက်သွားတာအဲ့ဒါဖြစ်တယ်လေစီးထင်းစီးထင်းအတန်ကြတော့အဲ့အားနဲ့ကဲအမကတော့3-1ပါကဲကဘလူးစားဖက်ပါကဘလူးထိုးလာတယ်တတားကြီးမအပေးထားတယ်သူကခေါင်းလေးနဲ့ပဲတတ်ထားတယ်အမတ်ကတော့1 3ပါ1 3ပါဘုမကြီးလေးရားရချက်ပြောပြတော့ပို့ထားလိုက်ခွေတတားကြီးထိုးဟိုးတတားကြီးကြောနေတဲ့အတွင်းမှာပဲစာပင်ထပ်ပေါက်သွားတဲ့အတွက်အမတ်ကတော့2 3ပါဒါပိုက်ကတော့5ပဲနေမင်္ဂလာကျန်းကြီးလေးပါဟူစာအားပေးလေးပါဟုတ်ကဲ့ပါနော်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့ရောက်တော့အားမပြေပါနော်ကစားသမားတယောက်ရှိနေတိုင်းအားပေးပါလို့နော်ကဲနော်ကဲနော်ကဘလူးဘက်ကလိုချင်သူများကျွန်တော်ဆက်သွယ်လာပါနော်ကဘလူးဘက်ကဒါတသားကြီးဘက်က10ပေးနေပါတယ်နော်ကျွန်တော်မက်ဆေ့ချာလာဟိုင်းလို့ရပါတယ်တကယ်ကြည့်ကောင်းတဲ့ပွဲတစ်ပွဲပါနော်ကဲကဘလူးစားပေးပါကဘလူးထိုးလာတယ်ဝေးပါတယ်နော်ကဲအမတ်ကတော့2 3ပါတတိုင်းထိုးရတယ်ဩကဲငါကတော့သိပြီလားတို့ဆက်ရှင်းနဲ့ညရာမင်းတည်းပဲနော်ကဲအမကတော့3ရောပါအာမဟုတ်ဆက်ရှင်းရပါမင်းတည်းယူဆက်ရှင်းတည်းနော်လက်ဘဲနဲ့လိနေဒါလားဒီလိုပဲလားအဲဒီလိုပဲလားလက်ရည်ညီပဲအဲလက်ရည်ညီပဲကဲတတိုင်းစားပစ်ပါမင်းကတော့ဟိုဘသူ့တော်ကြောင့်ကားလေးလို့ဟုတ်ကဲ့နေတော့ဒီမှာကားတော့ပြန်ခဲ့လားဘွားတက်ကားတယ်ကဲတတားကြီးစားမယ်ပါတတားကြီးထိုးလာတယ်ဩအမတ်ကတော့အဲအမတ်ကတော့4 3ပါတတားကြီးစားပြီးတစ်လုံးပေါက်တော့အမတ်ကတော့4 3ပါဘုရားဆက်ရှိကိုသားဘုဘကြီးကဲအမကတော့4 3ပါထိုးထားတယ်ကဲ3 4ပါကဲအကိုရေးဝဏ္ဏပွဲရတော့မြန်မာပြည်မှာပြန်ကြည့်တော့เนาะဝဏ္ဏမြန်မာပြည်ရွှေမြန်မာပြည်ယူတရားရောက်သွားပါပြီယူเนาะဝဏ္ဏရဲ့ဝင်းလင်းဝဲရာသာကြီးရဲ့တရားသွားပါပြီเนาะဒီကစားသမားတွေရဲ့ပွဲတွေတော့ပြန်ကြည့်ကြည့်တန်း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 ပြန်ကြည့်ကြည့်နေဆိုတော့ live ပေါ်တာပြန်ကြည့်တော့ပါเนาะဖောက်ကျွေးလည်းမပေးဘူးပမာကြီးပြန်မထိုးထားတယ်တတားကြီးယူလာတဲ့တတားကြီးတက်ထားတယ်။အိုးခေါင်းတက်တယ်နော်။တကယ်ကောင်းတဲ့ကစားသမားပါ။အဲ့ဒါကိုပြောကြမလို့ကြည့်။အမကတော့4 3ပါ။ထိုးထားတယ်။3 4ပါ။ဒီပထမဟိုဟိုမြောက်ယူပြီးလဲ။ဘောလာမလား။ငါးလီ။ငါးလီလား။ငါးကဲ။ငါးကဲနဲ့တော့တော့ဝယ်ယူ။မလာဘူးတဲ့မသိဘူးဘယ်ကယူလဲဟုတ်တယ်ဟုတ်တယ်မဟုတ်ဘူးပတ်ပတ်တာလားဟုတ်ဟုတ်မိုက်လာခေါင်းစဒါကျွန်တော်ဟာလေဟိုဟာကိုကျွန်တော်နှမျောလို့ဟဲ့ဟုတ်ဟုတ်ဟိုကောင်လည်းကောင်းလားလားဟုတ်လားကဲအမတ်ကတော့3 4ပါဒါဒီပွဲကတော့ပိုက်5ပဲနဲ့ကဘလူးကစားပဲခြိခွင်ရိုးထိုးတထောင်ကဘလူးထိုးလာတယ်တသားကြီးကဲတသားကြီးကိုစာပင်ပောက်ရတဲ့အတွက်အမတ်ကတော့4 0ပါကဲလိုချင်သူများကျွန်တော်ဆက်သွယ်လာပါနော်10ပောက်တယ်နော်တသားကြီးဘက်က10ပေးနေပါတယ်လို့နော်ကဲအားလုံးချစ်ပါတယ်နော်ဟုတ်ပါတယ်လို့ကဲနော်ဒီဘွဲကိုလိုချင်သူများကျွန်တော်မက်ဆေ့ချာကိုလာဟိုင်းလိုက်ပါလို့နော်ဒီဘွဲ10ပောက်နေပါတယ်ဒီတသားကြီးဘက်ကနေပြီးတော့နော်တသားကြီးကပောက်ရအကြောင်းရတသားကြီးကအောက်ပင်ပါပါထစ်လို့ပါနော်ကဘလူးကတော့ယူလို့ထစ်တဲ့အတွက်ကောင်းတာနေငါ20ကျော်လောက်ရှိကြဟုတ်တယ်ဟုတ်ကျွန်တော်ဖုန်းအဲ့လိုပဲဂျူဂျိုးကြီးအဲ့လိုပဲကဲကဘလူးစားပစ်ပါကဘလူးထိုးလာတယ်တတားကြီးကောင်းပါတယ်နော်ကဘလူးဘလူးပြန်တက်မလဲကြည့်ရမယ်နော်ကဘလူးဘက်ကင်းနှမျောဖို့ကောင်းတယ်နော်
น่าดีลูกแม่ดียาดีเนาะน่ากับลูกน้องอ่ะกับลูกมาไม่ยามเอาไม่ยาชีไรกูเนาะกดตาไปเลยงั้นยี่ไม่ยาดีตาได้สิโอ้โหตาได้อ่ะเซชิบีเนาะตาได้แกมันก็รอ5 4ป่ะแกตาได้บักเซคนน้องติดตัวพี่เนาะมันก็รอ5 4ป่ะแกตาได้ซะไปป่ะตาได้ทูละเด้โอ้กองเลยไอ้กองนี่เบี้ยซาบีนี่บลูตัดวะล่ะมึงเบี้ยสอดีเซ้กว่าซาบีนี่งัวอูล่ะเบี้ยซาบีนี่บลูตัดล่ะอืมเกกับลูบักก็โลจินดูเนี่ยฉันเอาสะตวยล่ะบ่เนาะตะตาอีบักก็เซคง5ลีหลอกชื่อบ่าเนาะเบเชิงก็เดินมาดีเดินไล่ตาเลยวนาก็วนาโตตรุ21เนี่ยอ่ะตรุโมเลเนียมายောက်อีรอดีนี้ตรุโมเลเนียเนี่ยชิงขัดเลยชုံมาเลยเนาะตะเว้บ่มานายฉันเอาตีอะดล่ะบ่เนาะအဲ့လိုလည်းမပြောပါနဲ့ကဲတသားကြီးစားပဲပါတသားကြီးထိုးရတယ်ကောင်းပါတယ်နော်ဘလို့စားပဲနေလဲကွာဘလို့စားကျွန်တော်တင်လာပြီလားဒီကိုတပည့်ဘလူးကခြေကျသွားတယ်ဟုတ်ကဲ့ပါနော်ကဘလူးကခြေကျတာခြေကလည်းကျတယ်ပြီးတော့နော်ကစားတဲ့ပွဲတွေကရှုံးများတော့သူလည်းစိတ်တဲ့ပိုင်းဆိုင်ရာညော့တယ်ပေါ့နော်အခုလက်ရှိပေးထားတဲ့ကျွန်တော်လည်းသူကယူထိုးတယ်ဒီဘက်ကပါဝါထိုးတဲ့အတွက်ဒီတတားကြီးတို့ကစားသမားကြီးကြတော့ YouTube ကသူတို့ပောက်ခဲတယ်လေသူတို့လည်းဝမ်းဝမ်းမှာအွှေ့တွေကောင်းတယ်ဗောနော်ကဲကျွန်တော်တို့ပွဲကိုဆက်လက်ပြီးရင်ခွန်လိုက်ကတော့အမတ်ကတော့57မှာကဘလူးထိုးရတယ်တတားကြီးကင်ထားတယ်75ပါပြန်သွားပြီလားဝန်းနာတို့ကဟုတ်ကဲ့ပါဖိုးရှိုင်းရေနော်ပြန်သွားပါပြီလို့နော်74ပါအမတ်ကကဲတတားကြီးစားပဲပါတတားကြီးထိုးရတယ်ကဘလူးကောင်းပါတယ်နော်ကဘလူးမတင်လာတယ်ကဘလူးဟိုကျွန်တော်ပြောနေတဲ့အတွင်းမှာပဲကဘလူးရဲ့တက်ချင်းပိုက်တယ်ဝင်သွားခဲ့တဲ့အတွက်အမှတ်ကတော့85ပါဒီထဲမှာရေဘူးတိတ်ရှိ85 84လာဟုတ်ကဲ့ပါကိုကြီးကျေးဇူးပါတာခိုင်မင်းတို့2000ရောက်လာပြီ2000ကမဟုတ်ယူတာမဟုတ်လေအဲ့ဒါသူတို့ကြိုက်တဲ့ပွဲလောက်မှာအဲယူထားလိုက်အေးဟုတ်တယ်ညီလေးအဆင်ပြေတယ်ကဲအားလုံးပဲနော်ဒါအမတ်ကတော့84ပါကဲတသားကြီးစားပစ်ပါတသားကြီးထိုးလာတယ်ဟိုးကဘလူးဟိုး94ပါကဲအမတ်ကတော့94ပါဦးသားကြီးတသားကြီးယူလို့ရသေးလားတဲ့အကိုကြီးမရတော့ပါဘူးနော်ကကြီးကအပေးများတယ်ဟုတ်ကဲ့ပါနော်ကကြီးကကဘလူးလို့ပြောရင်လူတွေကကြောက်နေတာနဲ့သူပေးတာအပေးချမ်းတဲ့ဟာနဲ့ကျတော့ဟာကောင်းပါတယ်နော်အမကတော့တန်းဖိုးပါတိုင်းအောင်ခေါ်ရတယ်နော်တကယ်ကောင်းပါတယ်နော်တသားကြီးရဲ့စားပေးတွေကဘာမှလည်းမဟုတ်ဝင်ဘူးပါဘာတသားကြီးအခုနောက်မှစားပေးတော်တော်ကောင်းလာတယ်ဗျသူအရင်ကအဲ့ကောင်စားပေးမရှိဘူးခေါင်းတစ်လုံးပဲထိုးတတ်တာအခုကဘယ်လိုတွေအပါဝါတွေရောချုပ်တွေရောဘယ်ကပေါ်လာတာမသိဘူးနောက်နှစ်ခါယူလိုက်လေကဲအမတ်ကတော့တန်းဖိုးပါတိုက်ထိုးရတယ်ကဲအမတ်ကတော့11ဖိုးပါဟုတ်ပါတယ်နော်စားမဲ့ကွာလုံးပါတယ်နော်ဒါပေမဲ့လည်းဖြစ်မလားဆိုပြီးတော့လှုပ်ကြည့်ကြတာပေါ့နော်ဖြစ်လာတော့လည်းဗာတက်နိုင်မှာဒါပဲရှိတယ်စားမဲ့ကွာလုံးနဲ့တဲ့ဟုတ်ကဲ့ပါဗျာနော်အမကတော့11ဖိုးပါထိုးရတယ်တတားကြီးကဲအမကတော့4 11ပါကဘလူးထိုးရတယ်တတားကြီးကိုတင်ကိုဇွတ်ကဲအမကတော့11ဖိုးပါထိုင်းပြန်မလားမလားဝနာကဝနာပွဲကြည့်နေတာဟုတ်ကဲ့ပါနော်အကိုကြီးဝနာပွဲကြီးကတော့မရှိတော့ပါဘူးနော်ဘလို့ပြောရမလဲစကယ်ဘုံနဲ့ပြောရရင်တော့ဟိုကမေးမရှိအသမီးမရှိမေးနဲ့ပြောပါတော့အဲ့လိုလားဘလို့လဲတိုင်းနဲ့ကိုကြီးဝမ်းဝမ်းဆိုအခွင့်ကြီးကောင်းပဲဟုတ်ကဲ့ပါနော်ပြဆော့ရမလဲတိုင်းမဆော့ရလောက်ဘူးနော်ကျွန်တော်ပါဝါမကတော့ fight 11မှာတိုင်းရောက်ခေါ်ရတယ်နော်ကျွန်တော်ပြောသလိုပါတော့မရှိတဲ့ဘွဲတွေတောင်းမတာပါနဲ့နော်ရှိတဲ့ဘွဲတွေကြည့်ပါလို့နော်ကျွန်တော်တို့လည်းတက်နိုင်တဲ့လောက်အစီအမြည်တဲ့ဘွဲတွေလွှင့်ပေးတယ်
ကဲကဘလူးစာပေဝေးသွားခဲ့တဲ့အတွက်အမတ်ကတော့11 5ပါဟူးသားပါလို့ဟုတ်ကဲ့ပါစိန်ကြီးဟူးသားပါနော်တသားကြီးထိုးရတဲ့ကဘလူးဘယ်လိုင်းနေမှာနော်ကဘလူးကဘယ်ဖမ်းကြီးနေရလဲတော်တော်ကြော့တယ်ကြာနော်အရှင်နဲ့မတူတော့ဘူးကဲအမတ်ကတော့12 5ပါအဲအကြီးပါလေးကဲဟုတ်ဖိုက်ပါဘုတော်ကြီးရဟူးသားဘက်ကရှိရယ်အေးတငယ်ကြီးရနော်ကဲအမတ်ကတော့ဖိုက်ဟုတ်ပါကဲကဘလူးစားပေးပါကဘလူးထိုးလာတယ်တသားကြီးနော်တသားကြီးတို့ကလေးလေးတို့ကခေါင်းခေါ်ခြင်းနေတကယ်ကောင်းပါတယ်နော်အမကတော့စစ်ဟုတ်ပါစစ်ဟုတ်မှာစွမလို့ဘူးတော့ပြောရမယ်နော်ကဘလူးထိုးတာလေကောင်းပါတယ်နော်တိကျလုံးပါတယ်ထိုးတာဒီမှာတသားကြီးမကြော်ခဲ့ဘူး7ဟုတ်ပါကဲဘီလူးစားပဲပါဘီလူးထိုးတာလေတသားကြီးကိုတင်ကိုရတယ်အမတ်ကတော့ဟုတ် 7 မှာကဲတသားကြီးစားပြပါအတဲကွဲမို့ကမ္ဘာလာကြတယ်ကပလူးအိုးကဲအမတ်ကတော့ 7 ဟုတ်ပါဟမ်မရတော့ဘူးဘယ်လိုခေါ်တော့မခေါ်တော့ဒီမတ်ဒီမတ်ဒီကြီးကမခေါ်တော့တသားကြီးတက်ထားတယ်ဘောကအမကတော့ဟုတ် 7 မှာယူလိုက်တော့လေအာမုတ်လေးပြန်လို့ပြရမှာလေသူမဆိုတော့တည်ရည်ဒီပဲငင်းရလဲငါဘန်မရှိလို့မသားတမကောင်းပါတယ်ကပလူကောင်းပါတယ်နော်ကပလူဒီလုံးယူရတယ်ကောင်းပါတယ်ကဲ7ဟုတ်ပါအဝင်းရဲ့ရာသာကြီးလည်းပြန်ပြီးလားကိုဟုတ်ကဲ့ပါရာသာကြီးဝဏလားပြန်သွားပါတယ်ဟုတ်ကဲ့ပါအားလုံးကြီး83ယောက်အားလုံးမင်္ဂလာပါနော်မင်္ဂလာရှိသောညချမ်းလေးပါလို့ကပလူးစားပေးပါကပလူးမိထားတယ်ဟုတ်ပါအေးဟုတ်ပါနော်ဟယ်လိုရှားပါဘောရှောက်ဝဲတော့ရတယ်ဒီစီဖွင့်လိုက်ကဲမကတော့အေးဟုတ်ပါအေးဟုတ်ပါဟမ်โอเคโอเคဘုံကောအေးပါဟယ်လိုအေးပါဟုတ်ကြတယ်ကြတယ်ပြမအောင်ပြလိုက်ဟုတ်အိပ်ပါအေးပါအာကတိအိပ်ပါY8 ပါ Y8 ပါ Line ရိုက်ပါ Oh ရော့ပါရော့ပါကမြောက်ကမြောက်ဒါဗီလာလာတော့အဲအားလုံးပဲပြီးဆုံးပါเนาะတရက်ဆက်ပွဲကောင်းလေးများရှိကျွန်တော်ဆက်လက်လွှင့်ပေးပါမယ်လို့เนาะ